တော့လုံးလာရဲ့ရန်လေးမှာပင်လေးချစ်ဖြစ်ပါတယ်ဒီမှာကြိုက်တဲ့ထိုင်းပင်စိမ်းကပ်ဖောက်ပင်လက်ပင်တုံးပင်လေးပင်ရှိတာလည်းကပ်ဖောက်ပင်ဒီတနေ့ကစိုက်တာနိုင်ချလို့အပင်ပေးတယ်Wherever meal is stunning and the future's always bright. They edit out the breakdown, they mute the stressful sound, making sure no messy truth can ever be found. I used to chase that fiction, the effortless display, but the mirrors show the shadows at the end of every day. No filter can correct the exhaustion in my eyes. No clever caption hides the weight beneath the clear blue skies. It's time to drop the pretense to finally let it show. Welcome to my reality, where the pages of the script refuse to be controlled. It's messy and imperfect, it doesn't always glow, but every single struggle is teaching me how to grow. I'm throwing out the fantasy, the dream that wasn't true. I'm choosing to embrace the real life, right here with you. ကျန်လို့ဝတ်သားတွေပြန်ထိုက်ချက်ဆောင်ရောအကျိုးပိုက်တဲ့လူတွေတော့အရင်ကောင်း The bills are on the counter, the dishes start to pile. သစမီးရပါပေါ့ရစိုက်စားရုံနဲ့သူဟာသူပေါက်တယ်ဒီမှာဒီမှာတော့စားချင်တော့စိုက်စားရတယ် The slow motion perfect kiss. ဒါအကြီး It's မျိုး the ခါ quiet honest effort, the ဒီ things တော့ that မျိုးအတွက် others ပဲလောက်ပြရမယ် the comfort in the silence,ထားဖို့ the အတွက် simple ပဲရမယ် shared routine လာမယ့်နေ့တော့ကောင်းကောင်းစိုက်ပြရမယ်ခါပြီးအများကြီးကြိုက် chaos beautifully clean. No filter can correct the exhaustion in my eyes. No clever caption hides the weight beneath the clear blue skies. It's time to drop the pretense to finally let it အာ show. လူကအလောက်ဒါတော့စားတယ်ဒါပေမဲ့အာလူရဲ့အဲ့ကိုစားချင်တာအဓိကမှအရက် Where the pages of the script refuse to be controlled. It's messy and imperfect, it doesn't always glow, but every single struggle is teaching me how to grow. I'm throwing out the fantasy, the dream that wasn't true. I'm choosing to embrace the real life, right here with you. I found more truth and beauty in a tired, honest side than in 1,000 promises beneath the painted sky. This raw, unedited version is the only one I claim. Finding strength in the struggle, whispering my own name. Yeah, ညီ this မ is ဒီ the မှာ real လုံးဝ life, ခွေးတွေ and it's ခွေး beautiful, ရှာရွက် just the way it is. မြန်မာပြည်မှာကျမတခါမှမစားဘူးဒီမှာဟင်းချက်စားချင်းချင်းလေးစားလို့ကောင်းတယ်ဆိုလို့ချက်တော့မချက်စားဘူးသေးဘူးစမ်းစားကြည့်မယ်နော်ရှင်ပေါင်လူပဲဆိုတော့လေပင်စိမ်းဆလရွက်စိမ်းနေတယ်ဆလရွက်တယ်ဒီမှာဒါလည်းဒီခဲနေကညူတီကိုဒါလည်းမေတော့မိသွားပူစီနန်မနပင်လေးဒီဘက်မှာလည်းပေါက်လာပါပြီကျမရဲ့ဆက်ချင်းလေးရှိတဲ့ဟာလေးမြေရှိတဲ့ဟာလေးတော့အဲ့လိုလေးဆက်ဖြစ်ပါတယ်လို့ဒီရာဒီတော့အញ្ញမ်းကြိုက်တယ်မိုးမနေနဲ့ရွာလိုက်တာနဲ့စိမ့်ဆိုးနေတာပဲကားတယ်ကြည့်ကောင်းတော့အေးရှိဘိုးဖက်မှာလည်းအပင်လေးတွေပပကျန်သေးတယ်ဒီမှာချက်စမီနီယာမှာဆိုရင်တော့တခုစားရုံပဲဒီမှာတော့ဝယ်ဆိုင်ဈေးကြီးတယ်ဆိုတော့ကိုယ့်စိုက်စားတယ်ဒီမှာအိုးကြီးထဲမှာတစ်ခါတည်းစိုက်ထားတယ်နော်တစ်ခါခူးစားပြီးတော့ပြီဒါကရေမုံလာလို့ခေါ်ပါတယ်ရေမုံလာမုတ်ကုန်းမှာဆိုရင်လည်းတခုစားကြတာချောင်းနေဘေးမှာပေါက်တဲ့ရေမုံလာဒါတငယ်ချင်းအင်ကနေအမျိုးတောင်းလာတာမှာဒါလည်းတငယ်ချင်းပေးထားတဲ့မြင်းခွာရွက်လေးစားတော့စားနှစ်ခါလောက်တော့စားရပြီမြင်းခွာရွက်လေးလဲ
ယူလက်တခါစားပြီးတော့ပြီးဂျူးမြစ်တော့မစားဘူးလေဂျူးရက်ကိုကြော်စားကောင်းမှကောင်းနော်ဒါကဂျင်းနဲ့တူတဲ့အပေဒါလည်းတငယ်ချင်းပေးလာအေးဒီလောက်ပါပဲရှင်